40만일에 우료지야 어떡까 나세 저이외지짜마 깜보드레노 용지인 용바노 용지인 용바노 산자다 탈로 에야지 간소비노 산골로 총마르게 총모도 욕바레 와짱감야스카예 마야리가 갱에 산골로 이야마르게 총모도 욕바레 와짱감야스카예 마야리가 갱에 세뷰잉 고마누에 아테시웨 아유제괴 칫다고 에야티레 짹다고 에야티레 아쿠베괴 칫친라와레 다베메 메이마예 타쿠로 마라이메 에야네 욕카마하 아테이웨 니냐레 샤시야 디보와웨 냐나부라레 아쿠베괴 칫친 라와레 오케이 아땡 아래 조마 메이마야 봐 쟤마 보라라 부르마야 응? 디가라 소미 아메 에야디네 소미 디네 땡야디야 뚜드미레 코라메 에야네 뿌에라마 어머니 코롱 바나마 아주요 야우라니레 에이요 마따미야 피네야 나우소 디에이야 မိန်းမနဲ့နေရခါမှာตายရသွားမယ်ခလေးတွေမွေးအားဆက်လက်နေမယ်လုံးဒါပြင်စင်ဖို့ချိန်ဖို့ပါအိုက်ယူမလာသေးတော့ကွာအိုက်ယူလာပြီအိုက်ယူလာပြီဘယ်လိုလုပ်ရလဲအိုက်ယူလာပြီမပိုင်လုံးရမ်းစီကြလူမျိုးကြီးမိန်းမရမယ်တရင်ကြရတဲ့ဒီအိမ်လေးကိုဒီဂရီရှင်လေးလောက်အိုက်ယူစင်မင်းမယ်ငါရမ်းကြော်ရငါလည်းဒီချိန်မှာဘူးဆိုတဲ့နားမယ်လို့စဉ်းစားတာမှာမလေးရမ်းကြော်ရ အမလေးအမလေးဒီမိုင်းယူရတာလေရပါပြီရပါပြီရငါ့ဘက်ကောင်ကလည်းအဲ့လိုပြူလေးကွာဟုတ်ပါပြီအာပြပြပြနေစိတ်ပြေမလို့ပေါက်လာတယ်အဲ့ဒီကအိမ်နောက်ပါလေစင်စင်မင်းမယ်ဟုတ်လားနော်အေးအဲ့တော့လူမျိုးကြီးအရာမိမယူတယ်ဆိုတာအိမ်တန်ရေးကြည့်တယ်ဟုတ်တယ်နော်မိမဆိုတာသူကပဖပမကြာတာပရိညာဟုတ်တယ်ချစ်စရာအကောင်းဆုံးနဲ့ ဟာမပါတယ်လေဟုတ်လားအဲ့တော့မရပါခုနှစ်ပြပြလဲစကူပလန်ထူထူထူတဲ့ဘောပေါ့တဲ့ဘေးရေသားသားဟာမလို့ကြပြပါလားအော်ဒီမှာဒီကြောင်းလေးပြောင်းမယ်ပြောဟာဒီမှာအိုင်ကျူကနေတော့လူမျိုးကြီးအရာတက်ဒီမှာအိမ်မှာစင်ဖို့ဒီစားလေးဖတ်ကြည့်စမ်းငါမိမရရင်အိမ်အောင်ကြပြီအိမ်အောင်ကြပြီအိမ်အောင်တဲ့ဘောကရောက်တာနဲ့ဒီစားသားလေးနဲ့လူတွေကိုဆက်စားမယ်ဒါပဲလေ တင်ကောင်းလေကျွန်တော်မဆိုးပါအဲနှုတ်တရားစာတလုံးနဲ့ဆက်ရရကြည့်တယ်နော်မိမရရင်လာနောက်ဆက်တော့ကောင်းနေရှိမယ်ကောင်းဟမ်ကောင်းမလားလာကောင်းကိုရဆက်ဆက်လိုက်မယ်ဒါပဲကောင်းမလားဟုတ်လားအဲအရာလဲနို့နာရဒါပဲတင်ကောင်းရင်ကျွန်တောမဆိုးပါတင်ကောင်းရင်တော့ဆိုးပါလက်ပြေးစမ်းပါအာလူမျိုးကြီးအရာမပူနဲ့ဒီမှာပါသေးတယ်ဗျာပါသေးတယ်ရောက်အမှဖတ်ကြည့်စမ်းပါစေတနာဒီလူတိုင်းနဲ့မတန်ပါဟုတ
ခမင်းလေးတွေ့ဟင်းလေးတွေ့ပါလေတွေ့ဒါမှတခါတခါမူးယူပြီးတော့ကိုယ်ပတ်စံလေးချိဝါပါလေချိဝါပြန်မပေးဘူးအဲ့တော့ကိုယ်စင်တာလူနာနဲ့ထိုက်ပြောတတ်မလားဟုတ်တယ်လေဟုတ်ပါဘူးမိမနဲ့အဲ့လေလူနာငယ်လေဒါပေါ့ဟဲ့တကယ်မင်းစေခေါ်ပြီးအိမ်မှာဒီမိပါရွှေစနာပလပနဲ့ကျွတော့ကျွလိုက်တော့တရာလုံးပြီးမိမပါဘူးဘယ်လိုလုပ်လဲအင်းမော်ဟဲ့ဟုတ်တယ်စီးနေကနဲ့ဒါပဲစင်တာကြီးလူတိုင်းနဲ့မတားအဲလူလူကြီးအိမ်ကမိမရောက်ပြီဆိုတော့ကျွန်တော်စီးစင်းလိုက်လားအင်ကျူဖေးတာဖေးတာအင်ကျူမပူနဲ့ရနောက်တစ်ခုရှိသေးတယ်အဲ့ဒါလေးဖတ်ကြည့်ပါမိုက်ရအမေဟဲ့အကြည့်မမိုက်ဟဲ့ကျွန်တော်ဒုက္ခရောက်ခဲ့စဉ်ကတင်းပန်းတူညီခဲ့တယ်လေဟဲ့အဲ့ဒါမရမယ်လာအဲ့ဒါအရေးကြီးဆုံးပဲအရင်လိုအရာလူမျိုးလိုတောင်းလို့မရဘူးမရဘူးဟမ်ဘယ်နဲ့ဟမ်ငါဒုက္ခရောက်တော့မင်းဘာကူညီလဲဟမ်ငါဘူးအိမ်အောင်ကြပြီတားရမယ်လည်းဖြစ်ပြီမင်းကဘာငါမကူညီရဘူးငါဘာမကူညီနိုင်ဘူးဒါပဲလေအဲ့လိုပြောစရာမလိုဘူးဟုတ်တယ်ဒီစားလေးဖက်လိုက်သူသိသွားပြီဒါပဲစားလေးနဲ့ပဲပြောက်ရစမ်းဝါအမလေးနော်ခဏခဏအဘွားပေးရတာအမောအော်ဒီမှာတခုကြံသေးတယ်အကုန်လည်းလာမင်းမဲအကုန်လူမျိုးကြီးတဲ့ကွာဒီကဒါယူလာတာလေတေချာဖတ်ကြည့်ဦးဖတ်ကြည့်ပါဦးဒူသာလာပါပြဿနာခေါ်မလာပါနဲ့အရေးကြီးတယ်ကောင်းတယ်ဗျာအရေးကြီးတယ်ပေါင်မလေးဘက်ကရွှေမျိုးတွေလာမယ်အဲဟမ်
ลาเลยขาจ้ะไอ้บายชิโอลาเมตาไอ้บายเอ้หมอเตนี่โหลาเมเอ้ปะสักกันนี่เบี้ยตั้วมิ้มๆมิ้มๆไม่เปล่าอะไรมาเปล่าอะไรมาเราลูกอีสานาก็ผัดจิกันเลยมั้ยกูว่าไว้จิลูตาลาวะเจตนาขอมลาวะเนี่ยลาเว้ยอะตั้วมุจะไปเพิ่นกันกันอาบัวเปิ้นนี่โอเคเนาะอ้าลาลาพี่จ้ะ 真的，真的，大。啊，没来，哎，老多没搞，我打电话没买，又没来，搞没来。不，真的大，不要你了。哎，老多没搞，我没来，老没来，怎么没来？哪里不要你了嘞？对不对？地方空了嘞，不省力。阿公，别，哎，大家了，阿公在木头。妈嘞，真的，地下里发鸡吧。伊哩亚嘛，阿拉搞没来嘛。嘿嘿，不省力搞没来。阿弟要我话。 ใครอยากดูอะไรที่เนี่ยบ้างโอเคใครก็ไอ้มองเชิดเราอยู่อะไรเจ้าที่ไหนอ่ะกระดาษบุ๊กเล็กบุ๊กเล็กมาเยี่ยทาร์เรลี่ที่มาเยี่ยทาร์เรลี่นี่อะไรงาสับปะรดปะเนี่ยเอ็นเนี่ยยี่ดีอะยามาอะไรก็ไม่ยาวอ่ะจีด้วยเล็กเอ้ยที่มาไม่ใช่ดอกอู้มาดอกอู้อ๋อจีด้วยอู้ไม่สั่งไปอยู่นี่เปล่ากูอยากเลยฮะรู้ดูอยากเลยว่าเปล่าเอ้ยเนี่ยด่าเรื่องเอาอย่างหนาบ่อย่างไม่ก็เราเล็บว่าเปล่าไม่รู้ละเล็บว่าปงเ
300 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 ท่องเนี่ยบ่ท่องงาอยู่ละฮะก้องเนี่ยเปียต้องเอาโดไปมั้ยโอเคอ่าต้องเอาโดไปมั้ยเออต้องเอาโดไปนอกต้องเอามาละแกโอเคอาจารย์ไปมาล่ะเจ๊อยู่ดิน้องต้องเยมาเอ้ยต้องเอาโดไปมั้ยต้องเยมาละแกเฮ้ยอ่าไม่มีโยนจะช่วยอยู่อ่ะช่วยกว่าอยู่บ่อู้อ๋อมาไปอยู่แล้วได้มั้ยลูกไปเลยเด้อ สาราเนี่ยไม่ได้ฮะไม่เลิกกับชวนမျိုးก็ไม่เลิกกับชวนမျိုးไอ้ลาပြီးတော့ရောကလာရှာလို့မရတော့ဒါလေးဖတ်တိုင်းပြီးပြီတော့ကျွန်တော်တုတ်ခဲ့ရတဲ့ဘာကူကြီးလဲဘာမှမကူကြီးရဘူးကိုလည်းဘာမှမကူကြီးရမလို့ဟမ်စင်သားကြီးလူတိုင်းမရမှတ်နေဗျစင်သားထားနေမကောင်းကိုပြန်ပြန်ပတ်လူသားလာပါပြဿနာခေါ်မလာပါနဲ့ဟုတ်တယ်ပြဿနာခေါ်လိုက်ကိုလည်းပြဿနာပြန်ရှာပါသင်ကောင်းတယ်ကျွန်တော်မစိုးပါဒါပ
Oh, hey, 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 กองเนี่ยหลูโยยปะสันแล้วฉันตาสุโปตมี้เนี่ยไปซะแล้วแม่ๆฉันตาอีอะล่ะอย่างมะลุตัวไอ้นี่กองอยู่ตมี้เนี่ยไปซะมะลุตัวเองโกลาดานี่ๆว่าละกันลันมีพี่เฮ้ตมี้เอ๋ตมี้เอ๋มาเลยจ่าไล่จ่าตมี้เอ๋แม่ๆลาซ้ํามาเฮ้อะมะลิเฮ้อะไรเนี่ยเปียแล้วกูมากูมาเอาน้องเสร็จเลยห่าวเฮ้ยกองบ่เฮ้ยว่าดิไตซิเสียดิไตซิเสียไตซิเสียกองมองลุนําเมียเนี่ยเบลุมาตีตาโด อ๋อน่าแหละชินนี่ตัวแหละปุ๊บดิไตซิยะกูโหนี่นั่งกันไอ้อันนี้ซีเลยที่ไอ้หูดิไอ้หูซีเลยใช่มั้ยงาไม่นี่หรอกเว้ยจ่าล่ะดิเอองาไม่นี่จริงๆเหรอชัยย่าแล้วหาวยินนี่ล่ะบ่อ๋องาไม่นี่งาไม่นี่จริงๆมายินนี่ล่ะสรุปฮะเสร็จไม่นี่แล้วสุนี่โหลญาๆๆมั้ยล่ะฮะฮะไอ้จ๊ะซีเสียอ่ะเลยกูเรียกมันน่ะกูจนๆเนี่ยดูดิอ่ะจ่ะไม่รู้ตัวตะเหมี่ยวไม่เสร็จโหลตะเหมี่ยละขันไล่ตาอ๋อกูจนๆเผอ
လောက်ညံမလို့နဲ့ငါတငငချင်းနဲ့နင်းနဲ့ကိုပြေးစားမလို့ငါဒီကိုခေါ်လာလေငါတငငချင်းဘလောက်ချမ်းသာလဲကြည့်လိုက်စားကြည့်လိုက်စားဟာဟာဒီငေါ့လေကျွန်တော်မဆိုးပါကျွန်တော်မဆိုးပါဟာမရိုက်နိုင်စေတနာဒီလူတိုင်းနဲ့မတက်ကျွန်တော်တို့ကရောက်ခဲ့စီကတေပါကူကြီးရဲ့လေလူသားသားပါပြဿနာခေါ်မလာပါနဲ့အားသာအားသာငါတို့ဆော်ကားတာငါတို့ဆော်ကားတာဘောဘူးငါတို့တိတ်ခါကြတာငါတို့နာမည်ကြီးလို့ဒါငါတို့ငါတို့အဲ့တသက်မရေးတာမကျင်တာဘူးမကျင်ဘူးငါဟိုရ
ာသွားလိမ့်မယ်ဟာလက်နာမပေါ့ဟာလက်နာမပေါ့ဟဲ့ပြောင်ကြီးအေးရပြောင်ကြီးကက်ဆက်လက်ဘုရားဘုရားမချင်တော့ဘူးဆိုခိုင်တူးသချင်းလာလို့အဖေဟာအဖေဟာဖေအဖေဟာဖေလေနင်နောက်မှထိုးရတော့သမီးပါပါသမီးဟာသမီးအလောင်းအလောင်းငါမရဖြစ်နေရလားတိုးပြက်ကြီးဟဲ့အေးနဲ့တော့ကြိုးပြမယ်နေရာလဲကြောင်ကရင်းပြက်ပဲနော်ဟိုတိုက်စီသမားတော်နေရာလွတ်ပေးတာမဟုတ်ဘူးကိုရီးယားမင်းသားနဲ့တူလို့ပါဘာကိုရီးယားမင်းကြည့်ပါလေအနည်း90ကျော်သွားပြီအာနေအောင်နေအောင်နေအောင်ရုပ်စရာဘာဘောလေးရေးတာလေဟမ်ဘာရေးလို့ရေးရဟောငါသမီးနဲ့မင်းနဲ့ပေးစားမယ်ဆိုတော့မင်းနဲ့ငါနဲ့ကန့်လန့်ပြီးသားလေအဲ့တော့ငါတို့လာမှသိလို့ဒါတွေရေးလာလားဘာလို့ဆောက်ရလားအမဟုတ်လေမဟုတ်လေမကျင်တယ်ဘူးရောဟုတ်လေဟောဘာဒီတို့တကယ်ကြီးဖေဖေရေဟောတကယ်ကြီးဖေဖေလေငါဖေဖေခဏမခွန်နဲ့ဟောဖေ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 လို့ခဏခဏမခွန်နဲ့ဟုတ်လေမင်းသမီးပါလေပြီးမှရေးပြီးမှသမီးမဘူးအဲ့ဒါမရေပါသမီးဟာမရေပါသမီးမရေပါသမီးဟုတ်ကဲ့ဟာမရပါသမီးမလို့ဘယ်သိခံလာလဲ။ तू တော့တလားလားရှိသေးတော့မှလို့ဘာကြီးဘုံကြီးဟောထားတယ်လေ။သမီးတို့အမွေတွေရမှာ။ဟာ။အဲ့ဒါဘာကြီးဘုံကြီး။တော်လိုက်ပါ तू မကြားစင်နဲ့။တလားလောက်နေသေးမှာ။အဲ့ဒါမကြားဘူး။ဒီကောင်ရင်ပြောတာနားလည်းမထွက်ဘူး။မရပါသမီးဒီရွယ်ဒီ तू နားကတ်နေတယ်ဆိုတော့ငါသွားပြီနဲ့တူရဲ။ဟမ်။ဘောပါဦးတငယ်ကြီးကယုံကြည်စမ်းမှာတိုင်နေနေတော့လည်းမလွတ်ဘူးပေါ့ကွာ။ဟုတ်ပါဘူး။ဟုတ်ပါဘူး။တန်တန်ရှင်းရှင်းမှာ။တန်တန်ရှင်းရှင်းနေတာ။တန်တန်ရှင်းရှင်းနေတာ။ဒါပေမဲ့တော့မကျေနပ်ဘူး။ဒီဥစ္စာတွေရေးတာကမကျေနပ်ဘူး။ဟုတ်ပါပါဖေလေးဆိုင်ဦး။ဟုတ်ကဲ့ကျမတို့အဲ့လိုရေးရတယ်။ဟုတ်ပါမဟုတ်လေမင်းနဲ့ငါနဲ့ညာရောပြီဆိုလို့ရှိရင်အိမ်တော်ဖြစ်သွားရင် तू ညရီလာပြီးတော့ဟိုမင်းကိုစော်ကားလာလို့ငါ့ကိုစော်ကားဖြစ်မှာလို့ဒါဟိုတို့ကျွာအိုင်ကျူနဲ့ तू လာကပ်ပေးသွားတာ။ဟာမလို့ကျူငါလာဆိုရင်အဲ့ချိန်မှရေးပါလား။အခုဘာလို့စိုးရေးလာ။ငါတို့လာမှသူစော်ကားလာလား။ဟုတ်ပါဘူး။မတမီ။ဒီလိုလူမျိုးနေယူစရာမလိုဘူး။နော်။နေနဲ့မပေးစားဘူး။ဟာဖေယူတော့မပေးစားနဲ့ဖေတရက်ပေါင်းပါပါဖြစ်တော့။အဲတရက်ပေါင်းတယ်လည်းမရဘူး။နေရကြရင်ဒီလောက်တော့ဓာရီရေးထားရင်နောက်ဆိုရင်ငင်၅ပြားစီကိုလွှတ်နဲ့တိုက်ပြီးတော့စားနေရမှာသဘောပေါက်လားဟာအဖေကတော့မကျေနပ်ဘူးမကျေနပ်ဘူးမကျေနပ်ဘူးဘယ်နဲ့မကျေနပ်တော့မပေးစားဘူးဟေး तू နဲ့မပေးစားဘူး तू နဲ့မပေးစားဘူးနေနဲ့ငါနဲ့ယူမယ်လားဟာဟုတ်လေဟိတ်ကဟိတ်ကဟောဒီအမလေးစော်ကြီးက तू အဲ့လိုကြာစီနာကအတိပါပေါ့ဟမ် तू तू သမီးစစ်လာတော့ဟုတ်လားမရပါသမီးရဲ့ဗျာဟမ်လာထိုးတယ်လားလားဟောတော့လေဒီရွယ်ရမှာတော့ဘာဖြစ်ဖြစ်ယူရမှာပဲအခုပြတာဟောအိုင်ကျူတော့ရင်းလာတာဟုတ်တာပဲအကောင်တော့ဒီမှာလာတဲ့လူတွေစော်ဟားတာလို့ဖြစ်နေကျွန်တော်တို့ကရစီတင်ပါကူကြီးလဲတဲ့သူလည်းဘာလာမလို့ပဲကိုဘလိုင်းစကောလို့ဖြစ်နေဟမ်ဟုတ်တာဗောသိပြီအဲ့လိုဖြစ်နေဟာအယူဝါသင်တော်ရင်ကျွန်တော်မစောပါအော်သူတော်ကောင်းနေတာငါကဘာလို့သူ့လိုပြန်မကောင်းပါလဲမစောပါဆိုတာတက်တက်လူပါဝါတာဗောဟာไอ้จูกว่าอะไรดีอ่ะดิซาร่าเนี่ยไปจ้าซินดาราดิหลุไดเนี่ยมันจะมาดาพยาออเตียเนี่ยสั่นญินเป้ฮะพยาอ่ะหลุไดบอกว่าซินดาท้าว่าโหจ้าท้าเลยพุทธบาตาหูนี่เด็ดดาสั่นญินเป้เป้ฮะง่าก็ตะตะฉ่มว่าดาดิอ่ะฮะอะไรจิโอหลุดาลาบาปยัตนาขอบลาเนี่ยซะรอง่าไอ้นาเนี่ยหลุดาวยามีล่ะฮะตะโค้นี่ล่ะจะโบ้นี่ล่ะအင်ဂျူလာကွာအင်ဂျူလာပါဘီအင်ဂျူလာပါဘီဟေးမင်းတို့တွေ့ရင်လားအင်ငါ့ဘာလို့လဲအင်အင်ဂျူအင်ဂျူဥစ္စာလေးလေအေးမင်းအင်ဂျူလို့ငါ့ကိုကောပြီးထွက်သွားပြီဟဲ့ရောက်ကမဘာဖြစ်လို့ဘာဖြစ်လဲရေးလာတဲ့စာတွေကသူ့စူရာဟောက်တာလို့ဖြစ်နေတာပေါ့ဟဲ့ကြီးတာစောင်းတာလို့ဖြစ်နေငော့တာလို့ဖြစ်နေတာပေါ့ဩအဲ့ဒါလို့လားအဲ့လိုပေါ့မပူနဲ့အဲ့ဒါဆိုဒီမှာအစ်စ်လေးလေးပါလာသေးတယ်ဟဲ့ငါ့တတ်တယ်ဟုတ်လားမတတ်ပါဘူးတကယ်တကယ်ဟောစံတပြားမရဘဲနေမယ်နော်မလေးမကောင်းရင်ပဲမင်းနဲ့ရမကောင်းရင်မပေးနဲ့အဲ့ဒါလေးဖတ်ကြည့်ပါစေတနာကောင်းလင်ကံကောင်းပြီဟဲ့ทำไมล่ะอะไรลูกบาฮะตีหลูเปลี่ยนน่ะเซนดาดีหลูได้มั้ยล่ะเซนดาก้าวเลยกันก้าวมีได้หรอได้หมดเอ้ามาตุ๊บบ่าวตุ๊ก้าวก็เซนดาไอ้เซนดายอมเปลี่ยนให้มั้ยกูกันก้าวมั้ยโอเคอะไรลูกซะมาป๊าหลูเปลี่ยนมีอ้าบัวเปลี่ยนมีคณะคณะมะลิ้นเนาะอ๋อดีมาตะคู่ทับปัดสิบ่าวดาเนี่ยบาลิ้นแหละเปกันจิดิออมเมียอ่ะดาเว้ยดานะดานะกุตุดานะญาณเซ้หลอกหลูๆညောင်ပင်ကြီးတော့ရနိုင်တော့ကုသိုလ်ဒါပဲလေဘုရားတော်တရားကြီးရဲ့ဒါပဲမင်းလာနေပြပါတော့ဘာလိုက်လာဘယ်လိုက်ဘာလိုက်လာပေးတာတော့ဟုတ်ကဟဲ့နည်းနည်းလေးအင်ဂျူနေတော့ငါကြိုက်ရဲ့အင်ဂျူအင်ဂျူရှိပါလေမပူနဲ့အင်ဂျူရှိတယ်အင်ဂျူရှိတယ်နော်ဒီမှာဒါလေးဖတ်ကြည့်ပါကောင်းလိုက်လားအလူပဲတစ်ထည့်ဖြစ်ဟမ်ဒါပဲမရှိလို့မလူမလူတော့မရှိရှိရချင်းမှလူတယ်ဒါပေါ်အလူပဲကတထဲဖြစ်တာဟုတ်ပါမှန်တယ်ကွာအဲ့ဒါလည်းကြိုက်တယ်ကွာအာဘွားမလေးခဏခဏအာဘွားပေးနေရလားအမောကဲ
ดาลีเราพัดจิเลยอ๋อนะกว่าไอ้จูอ่ะไอ้หลอซ้ํามากว่าเนาะเสนาดาดิลุยตําโบ่เด้กูอย่าเสนากูอย่านิดตําโบ่ตําโบ่สิจริงดาเว้ยอารมณ์มาเสนาดาเสนาทาบะบลูเสนามาทาทาล่ะโอเคเนาะดาเว้ยโหดะหลูอ่ะหึดเด้กูอ่ะเสนาปิดทาล่ะดาเว้ยมั่นแน่เปียโอเคจ้ะเสนเลยบ่ล่ะเสนเด้อะหลอซ้ํามาหรอหายจูอ่ะเอ้ลุยโยยไม่มาอยู่หรอกไม่อาโกอ่ะไม่อ่ะบอกแก่ชอบไปเด้บาลุเปียมาเฮ้ยจนเราดาลีปิง อ๋อเมียเลยงาเปาะตะละเว้ยอ๋อหัวไม่มาเลยยกขึ้นมาลาတော့บลาวกูมันมาไม่ตีเลยไม่เอาต้องแล้วหนีมาลางาต้องอ่ะโดไปมั้ยลูกเปียวล่ะดิหอบป่ะเนาะต้องแยกหนีมาล่ะเอ้ยอะกูดาดาวะละงาไปมั้ยเนาะดาวะละงาไปมั้ยอะแล้วอารมณ์มองล่ะนะซะนะซะเนาะนะซะเราไม่เอางา600ปูไปมั้ยเนาะเออแล้ว600นี่มาล่ะคุณน่ะต้องแยก โอเคโอเคไอ้เป็นว่าไม่เตียนยอมไม่ยอมโอเคป่ะเอ้ช่องเนี่ยนี่ช่องเนี่ยช่องเนี่ยช่องเนี่ยโอเคโอเคเนาะเออเดี๋ยวมาโอเคมีงาบ่มากูโลเซ็นเตอร์ท่าด้วยคุณน่ะกองมาเล่นงาญาบาดิเปียไม่งั้นเราบ่ผิดๆโอเคยะเลยโอเคเอาล่ะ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 เอาล่
ไอ้ตัวเราก้าวหน้านี่ล่ะเนาะงาตังเงินเจ้างาตี้ดิบาไปลูกไอ้อะไรงงอ่ะคนตาเกด้าคนเนี่ยซีได้มานี่มูบีแลนนี่แหละก้องนี่อ๋อเอาไว้ไอ้ไถกะอะตูก้าวไอ้จะปละพ้องมั้ยเพียไอ้หนูก้าวอ่ะดิโลช้าตานี่ซะหุบป่ะเนาะอะกูมาก้าวตาบ่ล่ะเพียตาเลยไม่เปล่าได้บุดิเพียไอ้โหใต้ชื่อมาตุ้ยแกเด้โหไล่ตายาซะเนาะดีไอ้ไอ้ตาเว้ยเพียไม่เหรอไม่เหรอล่ะบุ ไม่ใช่ยาสุดที่ได้จะไปพี่อ่ะไม่รู้ยาบุปีกันจริงดิเอาเมียอ่ะเด้อเส้นเดียวเด้อเฮ้ยอ้าวเจ้าดีกองช้างตาเด้อดีกองช้างตาดีละเป็นยังไงเส้นเดียวก้อนเออมาจุ๊บมาเส้นหน้าก้อนเลี้ยงก้อนก้อนมีเด้อมาเล่าให้ท้ายเนี่ยเลยใส่แจ้ดีเจ้าจีวะเป็นยังไงจริงเออไอ้ลูกเป็ดแท้ๆพี่ฮะตาโมชีเลยเนี่ยเนี่ยไล่จะใส่ท้าเปียดีกองอีโน่อ่ะอย่าตะมาอ้าวโอเคอะกูดีกองดีใส่แจ้ดีเปียงเลยพี่ก้องซะดิงายงว้าพี
ฮ่าฮ่ากี้จ๊ะชี้ได้ซาซาได้กัดได้ซาซาได้อําเภอเปลี่ยนไม่ได้พะยาจีเราไม่ทิ้งหูกว่าอะไรพะยาพะยาเอ้าหลุมมาแล้วไม่ตื่นหรอหลุมมาแล้วไม่ชี้เฮ้พะยาเบ้ยเบ้ยเฮ้เบ้ยอ๋อซอยๆดิเนี่ยจนหลูหลูไม่รู้ก็แม้เบ้ยฮอดแล้วเนาะเฮ้ไอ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 
တမျိုးမဒီမှာကျွန်တော်တို့အလူကံနေမပါဘူးအလူကံမပါဘူးဟာငါလည်းသေချာကြည့်ပါဦးဟာဒီပြောပါဦးဗျာဒီပြောဟာရှိုးလေးလေဟာရှိုးလေးဟာမေကွာပျောက်နေရကြာရောမမီဘီအဖေကမမီဘီဘာလို့ရောက်လာတော့ဟွာရောက်ဟဲ့ဒီကွာတစ်ချိန်တော့မင်းသိတဲ့အတိုင်းအပဒံငါကောင်းစားတာငါနှလုံးတွေချဲတွေလိုက်ပြီအခုမွန်းနေတာဟာမင်းကွာမင်းတို့ချမ်းသာဘုံကတော့ရွာမှာပြောပစမှတ်ပဲလေဟုတ်တယ်ဟုတ်တယ်လေဗျာဟုတ်တယ်ဟုတ်တယ်ကုလျာဟုတ်မယ်ဆိုလို့ရှိရင်ကွာမင်းအိမ်မှာပွဲရုံကြီးအိမ်မှာပွဲရုံအဲ့လိုလဲလဲနေတယ်သူတို့ကွာရောလိုက်ကုန်းလေးလာလာသွင်းရလားလာသွင်းရလားပဲလေပြီးငပိတယ်အပြာရေငချောက်တယ်ပဲစင်းငုံနေမုံလာဦးတယ်ခရမ်းသီးနော်ရဲ့လားမဟုတ်ရဲ့လားမဟုတ်ကုန်းချောက်ကုန်းချောက်လာသွင်းလာအေးအဲ့မှာကုန်းချောက်တဲ့သွင်းလို့ဒီကောင်တော့၆ပြစ်တော့လို့ငါပြေထားလို့ချောက်ခံခဲ့ရလေဟမ်ဟာတကားလုံးပြဝမ်းပါတယ်ကွာရောအေးကွာဒီကောင်ကဘယ်ရဘလို့သတင်းရတာမသိဘူးဟလာအဖေသင်ငယ်ကြီးနဲ့အရာကြီးကောင်းသားနေရတဲ့ဒီကောင်ဟုတ်ရဲ့လားဒီကောင်အဲ့တော့ကျမပါဘာအဲ့ဒါအဲ့ဒါကျွန်တော်သတင်းပေးလိုက်တာအဖေကျွန်တော်သတင်းပေးလိုက်တာငါသာငါသာပြောငါငါပီကေလုတ်စားတာအော်အကွာကွာပီကေလုတ်စားတာပီကေရောင်းစားတာဟောပီကေပီကေဝမ်းသာတယ်သင်ငယ်ကြီးဟာဝမ်းသာတယ်ငါအခုတတော်ကိုဒုက္ခရောက်နေတာသင်ငယ်ကြီးဟုတ်လားဟုတ်ကဲ့အဲ့ဒါအဲ့ဒါမင်းစီကအကူညီလေးတောင်းနေလို့ဟမ်ကျွန်တော်တို့တားပိုင်းထဲမှာငွေကြီးအခက်ခက်ဖြစ်နေဦးလေအားကျွန်တော်တို့တက်ကူကြီးထဲမှာငားလာပါဒီကထဲမှာမိမယူလို့မင်္ဂလာဆောင်ဖို့လေအဲ့ဒါစုရဲဆောင်ရဲနဲ့ဟိုဘောလောက်တောင်မှပဲကောင်းကောင်းမလုံနိုင်တဲ့အချိန်ဖြစ်နေဦးလေဗျာဒါပတ်စံနဲ့အများကြီးနဲ့ချမ်းသာတာဗျာဦးလေမှာဆောင်ဖို့ဒီဘက်ကလေပေကန်းကြီးကြီးအမေအကြီးတဲ့ဦးလေစီးရတဲ့အချိန်တော့ကျွန်တော်ချမ်းသာတဲ့အချိန်တော့လေဦးလေကြောင့်အများကြီးကူညီခဲ့တယ်ဗျာ
ောင်းလေးရတယ်ဟုတ်ပါတယ်ပါဟုတ်ပါတယ်ပါမင်းကစမ်းပြီးတော့မင်းကောင်းလားနေရာလေအဲ့လိုစိတ်ဓာတ်တွေကြောင့်မင်းကောင်းလားနေတာလေကွာဟိုမှာကြည့်လားမောင်ဟိုကျန်တဲ့ဟိုစေတနာကောင်းရင်ကံကောင်းပြီတဲ့ခုလေကျွန်တော်မှာစေတနာကောင်းအောင်တိုင်းနောက်တားတဲ့ကံကောင်းမှာမိမချောချောမဟုတ်အမေရကိန်းဒီမယ်ဒီတံမူလို့ချောရဲမိမနဲ့ရအောင်မှာဟုတ်ပါဟုတ်ပါတရားအောင်မဟုတ်ပါဟုတ်ပါထိုင်ရအောင်မှာဟုတ်ထိုင်ရအောင်မှာထိုင်ရအောင်မှာထိုင်ရအောင်မှာအဲ့တော့ကျမ်းမိုင်မကောင်းပါဘူးပြည်သားအလူပဲပထဲဖြစ်အလူပဲပထဲဖြစ်ဒီဘုရားမှာမီလီယံတော့ချက်လိုက်နောက်ဘုရားမှာဘီလီယံတော့ဘီလီယံတော့ဂူလီယံတော့တက်ပြုံမှာဟုတ်လေဟုတ်ကဲ့ဒီတော့ချမ်းမှာဟုတ်မှာငါသိငယ်အဲ့ကြောင့်စေနာစေနာကြီးလူကြီးတံပေါ်တဲ့လေစေနာကောင်းကောင်းထားလိုက်လေကျောင်းပေါ်မှာစေနာကောင်းကောင်းထားလိုက်ဦးလေလူအတံပေါ်ဒီစင်မကောင်းဒီရအစတရားဟိုတထောင်တထောင်တသိန်းတသန်းရပါရပါဂရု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 ငါလည်းဒီစာတွေကတ်မိတာဟုတ်ကွာဟုတ်ကဲ့အဲ့တော့ကတ်မိတော့လေအဲ့ဒါနဲ့တူအောင်နေရတော့မှာပေါ့လားဟုတ်ကဲ့ဟုတ်ကဲ့ဒီစာတွေကမင်းအတွင်းအစ္စရာသန္တာကိုငါသိပြီးသားဟုတ်ပါတယ်အစ္စရာတန်းဟိုတန်းဟိုဘာလို့တန်းဟိုနေရဒီဒီရတွေကြောင့်ဒီဆောင်မုတ်တွေကြောင့်ကြီးပွားတာကြီးပွားချမ်းသာဒီဆောင်မုတ်တွေလက်ခံရတာဟိုစိတ်ကြောင့်တော့ပေါ့ကွာအန်ဂျူဟာအော်အန်ဂျူအေးဘယ်အန်ဂျူဟာအန်ဂျူဆိုရဲအုံနောက်ကိုတန်မိုးရှိတာဟုတ်ပါပြီကွာအန်ဂျူဆိုရအန်ဂျူတော့ဥကြံဥကြံတော့ဥကြောင်ဥကြောင်တော့ပေါ်သွတ်သွတ်ရရရတို့လိုက်တို့လိုက်ဟိုပါဟိုညိုရဟုတ်ကဲ့ဟိုပန်းစောရဘာမှာပန်းစောရဘာမှာဟုတ်ကဲ့အဲ့တော့အေရအေရဒနာဘာဆိုရှိရအေရဒနာပဲဘယ်တော့ဖွင့်ရတာလဲမနေ့တည်းကဖွင့်တာအော်ဘာပဲဘန်တိအားဟုတ်လိုက်โอเคဒီဖုန်းလိုက်စပ်ပေးလားဟာဟိုဘလောက်ဘလောက်လဲဘလောက်လဲအာတိတ်တော်များပါဘူးကွာငါ့ငါးဘုံတော့ပြင်တော်ပါဘူးငါးသိန်းမင်းကောကုညီကြတော့ငါးချက်ပါကွာ။အော်ဘယ်လိုပဲဖြစ်လေဦးလေးရလေပြောင်းပြောင်းအဲ့ဒါလေးပြောမနေပါနဲ့ဒီချိန်မှာဦးလေးရရရ။အေးလူလေ။အော်အေးမောင်မျိုးကအော်အော်အော်မင်းကဒီမှာငါတကယ်ကြီးတော့လွတ်လိုက်မကွာ။နော်။အေးသူဆင်းရဲချာတော့ကွာသမီးမရှိဘူးငါလိုပဲ။နော်။အေးအေးသူငါငါကတည်းကအဲဒါလုံးလေးက၅သိန်းထုတ်ပလိုက်နော်အဲ့လည်းပြောဘူးလားအေးအေးတခါပဲတခါပဲအဲ့ဒါမင်းလက်မထိုးနိုင်လားအေးဟုတ်ကဲ့ဟုတ်ကဲ့နာမည်ရှိုးလေးတဲ့ဟုတ်ပြီနော်အေးအေးရသားသားရဟုတ်ကဲ့ဆူတင်လေတငယ်ချင်းရဲ့ဟုတ်ကဲ့ငါဝင်သွေးဆက်ပါမယ်ကွာဟုတ်နေငါမှလည်းငတ်နေဘာလေးတော့နာလို့ကကျေးဇူးငါအမြဲဆက်မယ်လေရရဘာမှမမယ်ပါလေစေတော်ဒီနောက်တော့ပစံတွေပါရှိလေဦးလေကျော်ဒီတိုင်းကြည့်မနေဘူးဘလို့နေလို့နောက်ခိုင်းနေမှာပေါ့ဟမ်ဟုတ်ပါအဲ့လိုမတင်ပါနဲ့ဆက်လို့မျက်လောက်ဘူးတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျိုးသွားမယ်ဒီမှာသွားမယ်အဖေဟိုင်လောက်ကတော့အောင်ပြီပြီအဖေအဲ့တော့အပိုင်မယ်အဲ့ပစံ၅သိန်းလေးရဟာသိန်းရပြီဖေအဖေလည်းမိမယူလို့ရပြီตาอยู่มาเลยไปอ่ะเนี่ยไอ้กองาเยอยู่มาบ่กว่าแม่ตาตาตาจิตูช็อกเลียนูเกลียทุปะปะเต็งวินตองมินตูโหตะหยอดแท้โอ้ชุบเลยนะนําไม่อ่ะอาชีพเป๋พี่อ่ะงากองมาดิช็อกๆละละมอเรลีเนี่ยดึกทาพี่อ่ะตาละช่วยหน่อยดิตากีดาอวายหน้ามาไซก้าเนี่ยส่งเนี่ยมากองมาเลยอ่ะเออเออแม่งางาโหลาพี่รอเนี่ยพี่อ่ะไม่รออยู่งาอยู่พี่มามินอยู่อ่ะอ้าวไม่อยู่เนี่ยพี่อ่ะพี่อ่ะต้วยซ้องเนี่ยพี่ตาไปอยู่มั้ยพี่มาซ้วยซ้องอ้าวอยู่มาเนี่ยพี่อ่ะงาล้างอีสิအာဘေးတားလမ်းနေလေဗျာဘုရားလေမင်းနာငါလမ်းနေငါလမ်းမြောင်မင်းရလမ်းမှာဟာဘုရားဘလို့ပြီတားယူမှာလေဗျာဟောလေရှောလေတားယူမှာအစီပြေမလားအေးငါတော့ဘာလဲကြီးကွာဟောလေဟောလေကျေးဇူးပါလေဗျာတားတာငါယူယူမှာအဘေးတားယူမှာအဘေးတားယူမှာအဘေးအဘေးလာတားတာတော့ပါအဘေးအဘေးအဘေးဟာကက်ကအဘေးအဘေးဟာငါဆင်းရဲဆိုလို့ပတ်စံချီးတာဟမ်ပတ်စံ၅သိန်းရအောင်တားဖာနေအောင်သူယူမှာငါယူမှာနဲ့မိမလှုပ်နေရတယ်ဒီရောက်တော့မှရှားတယ်ကိုရောက်တော့မှဘသူပါရှိတော့အကုန်လုံးသိတယ်အဲ့ဒါကြောင့်ဩဂရာယူအားကိုးနေရတယ်ဗျာဟာကိုထောင်ပြိတ်ဟမ်ဘာအဲကိုထိတ်အဲအောင်ထိတ်အောင်ထိတ်အောင်ထိတ်ကောအေးရကိုအေးရကိုအေးရကြီးဒီမှာဘလောက်စေတနာကောင်းလဲဟောလို့မကြည့်နဲ့စေတနာကောင်းလည်းကံကောင်းကြီးတဲ့ဟောဒါလည်းပဲကောင်းလေဟိုမှာရည်ရမလားပေးကန်းကြီးဒီအောင်မြင်ရတဲ့အဲ့ဒါကိုရိုင်းမြင်လိုက်ရဝင်းပါပြီကြီးနေတာအဲ့ကြောင့်ဒီရောက်တော့မှဒီလိုချမ်းသာတဲ့တထေးဟောဒါကိုနေရာလေဟိုမှာရည်ရကြံသေးတယ်လေဘာလို့ဟိုမှာကြည့်ပါလားအလူပဲတထေးဖြစ်တယ်အလူတွေပင်းလို့ဥယိုင်တို့ချမ်းသာတယ်တထေးဖြစ်ကြအောင်ဟောအစားရအလူတွေရောတယ်တယ်ရဲ့ရောတဲ့နေရာမှာနေအောင်မကြည့်ဘူးဟိုတရတရတော့ဝမ်းသာပါလေငါတော့ကြာကြီးသေးတယ်ဗျဟောနေနေရောကိုရီကျွန်တော်တို့ပြောကြရည်နည်းနည်းရှိလို့အေးပြောလေကျွန်တော်တို့ကရက်ွက်ဓမ္မယုံကလीသိတယ်လေကျွန်တော်ရက်ွက်ဓမ္မယုံကကျွန်တော်ရက်ွက်တွေမှာလူရဲ့တန်းတဲ့ခါမှာကျွန်တော်ရက်ွက်အိုးတွေခွက်တွေပကန်းတွေငှားတယ်ဟေးလေမင်းမလေအခုချိန်ကြီးမှုကမပြီးသေးဘူးကျွန်တော်ခိုးရောက်လာတယ်ညာလို့ဟာမဟုတ်လေမဟုတ်လေ
ကျွန်တော်လှုပ်ပေးရတာဟိုသူတော့ကွဲချကွဲကြတာလေအဲ့နေရာမင်းကင်တာလေအဲ့ကျွန်တော်ကင်တာလားဟိုဓမ္မယုံမှာဆိုလဲညာတိတယ်မှာကျွန်တော်တို့ပန်ကားတွေဟေးလေအဲ့နည်းနည်းပြည့်နေတယ်ပြည့်လိုက်ပေါ့ဓမ္မယုံတဲ့ဟိုတရားဟောတဲ့ပလင်ပလင်ရနေနဲ့ဟောင်းနေပြီဟုတ်လားအဲ့အစ်စ်ထပ်ဝေရမယ်ဝေလိုက်ပေါ့အဲ့အဲ့တော့ဝေဖို့အားလုံး10သိန်းလောက်ကြာမယ်အော်10သိန်းပေါ့အလူကြီးဘယ်လောက်9သိန်းခွဲလောက်ထည့်မလဲလို့ဟမ်ပြောစရာလို့လာဦးမစာရည်လာမြင်လာအလူပေးတရေဖြစ်ပါတယ်ဆိုတာမှနဲ့လူအောင်ပါလူအောင်ပါပြောရင်တော့လူချင်းနေပြီကျွန်တော်စာရည်လာတော့ဟိုရည်ရည်လာပါကွာသဘောကောင်းတယ်ယုံငါသဘောမပေါက်ဘူးကဒါ IQ IQ ဟုတ်ဟုတ်အဲ့ဒါ IQ ရာကောင်းလိုက်တဲ့ IQ ရေးပေးတဲ့စာရက်တက်ကိုစေတနာသရာတရားထက်တန်တဲ့လူကြီးယုံပါကွာချမောင်ရောမတုံထုံးမသား IQ ဟောကိုကိုရေးကျွန်တော်အခုဘယ်လောက်ထက်လိုက်ရအောင်ဟေးဝင်သွင်းပါကွာဟုတ်ဖိုင်စားပြောတယ်လေမဟုတ်လေဘာစကားပြောတယ်လေအလူငွေစရင်ဘယ်လောက်ထည့်လိုက်ရမလဲလူကျော်နုနုချွတ်ချွတ်ကွာဟမ်မိမတော့မရသေးဘူးကျွန်တော်ပေါက်တယ်သဘောပေါက်တယ်မမိမမျိုးကိုသိန်းခွဲလို့လို့10သိန်းမဲ့လို့လို့လေဟုတ်တရာပေါက်မှစေတနာရောက်တာဩရပါလေရပါတယ်ရောက်မှလူပါလေဟုတ်တယ်ဟမ်ဒီမှာဒီစားကြီးကတ်ထားပြီးတော့ငါလူရပါမယ်လေဒါလို့လို့လိုက်10သိန်းဆိုတော့10သိန်းဆိုတော့တထောင်လူမယ်ဟုတ်လေငါတို့ရက်ကွက်မှလူတွေမနေဘူးနည်းနည်းများမနေဘူးတယောက်1000ဆိုတော့မှပဲငါတို့ရက်ကွက်ကောင်သိန်း20လောက်ရတာနော်တထောင်လူမယ်တထောင်ရပါလေဟိုကျွန်တော်တထောင်လောက်ထည့်လိုက်မယ်နော်ထည့်ထည့်ဟုတ်ကဲ့ကျော်ထည့်ပြီနော်ထည့်လိုက်ဟုတ်ကဲ့ဟုတ်ကဲ့မင်းတော်တော်ထည့်တော့ဝါသားပါနော်ဒါကြောင့်မတန်မစွဖြစ်နေလားတထောင်အေးအိုးဒါဒါမကတူကျွန်တော်တို့ရောက်ကွက်ကဟုတ်ကဲ့ဟိုမိသက်မိသက်ဒီလေအယံမိသက်အယံမိသက်အယံမိသက်ပါအယံမိသက်ပါဟုတ်လားအယံစွန်းစွန်းစားစားတက်ခဲ့တဲ့မိသက်ကြမ်းကြမ်းရမ်းရမ်းစွန်းစွန်းစားစားလုပ်တဲ့မိသက်ငွေတွေကိုလည်းရှင်းတော်လမ်းပြပြောကျွန်တော်တို့အရှိရနေပြီလို့ပြန်လာတာဝင်ရမ်းကြေတိုင်းလေးသိရမလားသိတယ်သိတယ်အဲ့လေဟိုကျွန်တော်မိသက်အခုကနေတဲ့ဟိုရမုံဝင်လေးလို့လို့အဲ့ဒါဦးရဲ့အစ်မလာပြီအလူကားလာပါဟိုနင်းနေသလားတရားထက်ဆန်းသွားတယ်လင်းကားသိလောက်ထဲလိုက်ပါအောင်အလူမဲ့တဲ့ပြေပဲ။ဒါကတော့ရကန်ကောင်းမယ်လေ။ဒါကတော့ကန်ကောင်းမယ်။လင်းကားသိလို့လာလား။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။9000လို့ထည့်လိုက်။9000။ရပါရပါစေတနာဘုရား။စေတနာဘုရားပြည့်ခြင်းနဲ့ခြင်းနဲ့။9000။9000ဘီ။ရရရโอเค။โอเคတက်အမမမ။စစ်တယ်ဟုတ်ကျွန်တော်ဒါကျွန်တော်တို့ရက်ွက်မမှတ်မိဘူးလားဟုတ်ချက်ချင်းကြီးချက်ချင်းကြီးတည်ရက်ွက်တော့မှရိုင်းမှုသုံးမှုဖြစ်ပြီးတော့မိဘမနိုင်တော့ချက်ချင်းကြီးရလိုက်တယ်ကောင်မလားမဟုတ်ဘူးလေမဟုတ်ဘူးလေအဲ့ဒါလူမနဲ့အဲ့ဒါကဲစေးပဲဟိုကဲစေးနဲ့သူတို့ကကဲစေးပဲဟိုကရင်းနေတော့ရင်းနေတာနဲ့ချက်ချင်းကြီးနဲ့မဆိုင်ဆိုထွက်သွားဒီကောင်လေသူတို့မဟုတ်ဘူးလေကိုကဲစေးမှာဘာပဲဖြစ်ချက်ချင်းကြီးတော့အကုန်လုံးကဲစေးပြီးသားဘာမင်းကလူရမို့ချက်ချင်းကြီးဘောလူမကဲဘလို့လူမပြောဟိုစေးနာစင်နာကအလူပေးတရေဖြစ်ကြိုက်တော့လူလက်ကြိုက်တော့လူလက်အလူပေးတရေဖြစ်ယူလာဟဲ့လားမင်းဒါကြိုက်ရမလားဒါယူရဟုတ်ကဲ့ကျွန်တော်အမဟုတ်ဒါထားပြီးယူလေဒါယူလို့မရဘူးလေအဲ့ဒါယူလို့မရဘူးဒါသာပဲလို့လေအလူပေးငွေငွေပဲလို့ဝယ်အောင်မယ်အဲ့တော့အလူငွေလေးထည့်လိုက်ရဘလို့လို့လေအဲဆေးဘုံရင်အဲအဲ့ဒီယူနီဖောင်းရင်လူငယ်တွေကိုထောက်ပံ့မှာဆိုတော့အဲငွေမင်းတို့လည်းတော့ဝယ်လို့ဟုတ်လားမင်းတို့ဟိုသွားစိတ်လာစိတ်တို့နော်မောရင်ဘီယာတောက်တာတို့အဲ့ထည့်လိုက်လို့အဲ့မပါဘူးအဲ့မပါဘူးဟမ်ဟုတ်ပြီငါးသိန်းငါးသိန်းဆို9000ရေးလိုက်ကွာနော်ဟုတ်ပြီပြည့်တယ်လိုက်ပြီးလုပ်ကြအောင်မင်းတို့ငါးကြောင်ရတယ်လို့မတွက်နဲ့တရားဒီလူငွေတွေကိုလေဟုတ်ကဲ့အင်ဂျူကြောင်ရတယ်လို့တွက်တယ်ညာအင်ဂျူသွားကြတော့အေးအဲ့အင်ဂျူမင်းလမ်းမှာတွေ့ရင်ငါသတ်မယ်လို့ပြောညာဟုတ်ကဲ့အော်တရင်ကြပါလေကိုရဲကြီးမင်္ဂလာဆောင်တော့မယ်လေဟုတ်တယ်ဟုတ်တယ်ဆောင်တော့ပါလာကြအောင်မယ်ကျွန်တော်တို့လာကြအောင်လာကြအောင်ဟုတ်ကဲ့ဟုတ်ကဲ့ငါကွာတောင်းတောင်းရင်းနှီးအောင်ပေါ့နော်ဟုတ်ကဲ့ဟိုဟိုစားတိုင်းတက်တိုင်းတောင်းတော့စိတ်ကောင်းမယ်ကွာရောက်တော့မှာဘယ်စားတိုင်းဟိုလေဟိုလက်ပွက်ဂျင်တိကံမှာစားတာအရင်စိတ်နာလူမျိုးတွေတယောက်နဲ့တယောက်လေဟုတ်တယ်မှာဟုတ်တယ်ငါဖိတ်စားပါလက်ဝဲတိကံမထည့်ဘူးဘလောက်လက်ပွက်ဂျင်တတ်တယ်ဟုတ်ကဲ့လာကြလာကြကျွန်တော်လက်ပွက်မယ်ကျွန်တော်ไอ้ไอ้มิงลาตอนนั้นก็อย่างนี้เลยจนยีนักาละละบ่แม่ก้าวเลยก้าวเลยไอ้มีเราเนี่ยก็ยีนอ่ะโอ้ดาวกว่ายีนไหนเนาะมีเราบาละบาละอย่างโอ้โหโอ้จนละบ่มาบ่ไม่อู้ไม่จุกว่าไม่มาเราไม่ได้มีเราไงเสดนาอะล่ะเสดนาเสดนาเด้อุ้ยไอ้มิงลาซอยจนละบ่มาบ่จัดเฉินนี่เลยตะเนี่ยตีได้มั้ยโลอ่ะได้ละบ่มาเลยเนี่ยบาละบ่มาเลยใส่กูด่าเลยบาละบ่มาเลยပယောစီရဲ့အဲ့ပတ္တိရဲ့လက်ဖွဲ့ပဲလေမပြောနိုင်ဘူးကငါယူမမေမငငယ်လေဟာကွဲသွားချုပ်ကဘူးဟိုရှံပြတဲ့ကောင်ကိုရိုက်လို့ကွဲသွားရင်ပယောစီရဲ့လင်းမျိုးချုပ်ရပတ္တိပတ်လို့ရရဲ့တော့လားလင်းနဲ့မရဖြာနဲ့ဒူးတဲ့ရှံနဲ့သွားရှံနဲ့သွားဟိုရခိုင်ရတော့ပြီကွဲရပြည့်သွားဒါတွေပတ္တိရပတ္တိရဆက်ရချုပ်လို့ရတယ်နော်စင်းနေပြန်ငါသွားပါတယ်နော်သွားတော့ရပြီလာပေးမယ်အဲ့ပသမနာလေးကျွန်တော်ရုပ်အဆောက်နေမှာနော်ရရသွားဆက်ဆက်လာခဲ့နော်အေးပါကွာအေးကြီးဘာလို့တော့တိတ်ချီချူနဲ့အိုင်ဒီလို့မလိုက်အိုင်ဒီပတ်ထိုင်ကြတော့လိုက်လာပါပါပါ
ไอ้จูฮะงาเอาเมียเมียไล่นอกเสร็จเนี่ยไม่มาเราไม่อยากได้นอกเสร็จเนี่ยดิก็ไม่มามีเหยื่อดิก็อยู่ไล่กองล่ะมั้ยดิฮะไอ้จูลาดิไอ้จูลาดิเอ๊ะลาบาแม่เหมียวนี่ล่ะไอ้จูลาดิเมียวเหมียวนี่ล่ะฮะเมียงาบาเลวะมาลอกบาเลยมาเซลิมาเซลิเฮ้ยดาๆงาลูวะอืมเนาะดาลูบ่ป่ะฮะเมียงาพะยาลอกมั่นเนี่ยอ๋อบาดิเหมียวนี่ล่ะเลยอะลอกจิงาลูโลยาเนี่ยเด้อ อลูเบ้ตะเด็ดไปเด้อ๋ออะล่ะไอ้จูเอ๊ะไอ้หล่อลูเบ้ตะเด็ดไปเด้อลาตองอย่าอยู่ว่างาลูมีโซยอ้อฮะโหเสื้อตาอีลูยิไดหมดเลยลาแม่ลูได้เสื้อตาท้าเนี่ยเนาะงาก็ตะขวาไปไปน้องงาบาลงอ่ะฮะเอาป่ะพี่อ่ะเป้กันนี่ดิเอาเมียอ่ะเลยลาแม่ลูได้บ่ไปไหนมาอู้อ่ะพ่อว่าไปไหนมาบ่ฮะอ๋ออะล่ะนี่ไม่ก้าวล่ะเสื้อตาก้าวให้แกก้าวพี่เอ๊ะนี่เสื้อตามาตรุลาตองเนี่ยไม่ก้าวเนาะบลูก้าก้า
ီကိုအေးရခေါ်ကိုအောင်ထိတ်ဘာမှမဘူးနဲ့ဒီမှာဆောင်းမှုလေးတစ်ခုတေချာရေးလာပြီးတော့လှုပ်ချလာလေဒါလေးကိုတေချာဖတ်ကြည့်လိုက်ပါဒါပြန်ပြီအေးအေးဒါလို့ရှယ်အဲ့ဒါမှတလွဲပြစ်လို့မျက်နာပြီးသားမနော်ရှယ်ပဲဒီမှာရှယ်ဖတ်ကြည့်လိုက်တရီခွဲကြိုက်တတ်သည်ဟာအဲ့ဘာရှိရောဒီမှာရှိရမလားဒါခွဲရတာပေါ့လူရဲ့နေရာလေးကောမဟုတ်လေဟောလူမျိုးကြီးကလည်းကိုအောင်ထိတ်ကလည်းဒေါသကြီးလိုက်တာတတိခွဲကတ်တိုက်ခွဲဆိုတာဗာလေတင်းလာမင်းတို့ကောင်လေအစ်တက်ကောင်ဟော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 မဟုတ်လေတင်းလာလီတင်းလာနန်းတင်းလာနန်းဆိုနှစ်ကိုက်ဆိုတာလည်းတင်းလာနှစ်နှစ်ခွဲကတ်တက်ဆိုတာကစနေစနေဆိုတော့ခုနှစ်အဲနှစ်ခွန်ပေါင်းတော့ဘယ်လောက်ဖြစ်မလဲနှစ်ခွန်ပေါင်းတော့17တီးဆိုတာတောက်ကြ6 17နဲ့16တင်းနဲ့ခွန်နဲ့ပေါင်းတော့8ဒါပဲလေဘာသာလဲဒါပဲကျွန်တော်ပြောချင်တာဒီမှာအဲအဲ့လိုလေးခိုင်းတာဒီမှာကိုထိတ်ကိုအောင်ထိတ်အောင်ထိတ်ဆိုတော့အောင်ဆိုတာအဲတင်းတင်းခွန်နဲ့ထိတ်ဆိုတာခွန်နဲ့အခုနဲ့ခွန်နဲ့ပေါင်း8ဟာအဲ့ဒါမပြီးဘူးလားခွန်ကိုက်တဲ့တရားလဲ8အဲအောင်ထိတ်ဆိုတာ8ဟုတ်ကဲ့ကဲကိကြိုက်တာအဲ့တော့ဒါလေးချိန်တိုင်းအဲ့ဒါမလာတော့အဲ့ဒါမလာတော့ဘာမှမလာရတော့ဟုတ်လားအဲ့အော်ခွိုင်းနေငါနဲ့ကကင်းလားကကင်းဟောတက်ရှိတက်ကိုရှိအောင်တိတ်တက်ကိုရှိခွိုင်းကြိုက်တာဒီဟာရှိဟမ်ဟာအဖေနဲ့ဆိုင်ဆိုပြီးအိမ်ကဆဲတာအဲ့ဒါငါညီမလေးနည်းအောင်တော့ကိုကိုထိတ်ပင်မနေကိုရချင်းပေးအောင်ဟမ်ပေးလိုက်ရချင်းပေးရမယ်ဒီစီမ25လို့လူမျိုးဘွားရှိတော့ရက်ကချိန်လို့မရသေးဘူးညာညာပြီးမှကိုကျမ်းမကြီးရချိန်ပေးလိုက်မယ်ဟုတ်ပြီနေနေဒါဆိုအိမ်အောင်ကြတော့မှာပေါ့အဲ့တော့ဘာလို့ရောက်လာလဲဘာလို့ရောက်လာလဲအဖေနဲ့စိတ်ဆိုးလို့ပါဆိုဟုတ်လားအမလေးမောင်မင်းကြီးသားကျေးဇူးတင်တယ်တော့ကြတော့ဦးမယ်မပြောဘူးလားအင်ဂျူပြောတယ်ဒီမှာဆာလန်းလေးကဟုတ်ပြီတတိဒီခွဲခဲ့တယ်ဝိတ်ကတ်တက်ပြီအေးလာရဲ့အဲ့တဲ့ကိုလာရဲ့အဲ့တဲ့ကိုကိုက်ရှစ်ကကိုက်ရမယ်ချက်ရှစ်ကကိုက်ရှစ်ဆိုတော့ခွဲပြီးတော့ရှိဆိုတဲ့အောင်ထိတ်ကခဏလေးစကိုက်မယ်နော်ဟာ